လေရင်သုံးဆွဲတိုက်ခိုက်မှုတွေပို့ပြီးတော့များလာတယ်။ဒါဘာကြောင့်ဒီလိုအခြေအနေတွေဖြစ်လာတယ်လဲဆိုတာနဲ့ပတ်သက်ပြီးတော့အရင်ဆုံးဆွေးနွေးပြပါအောင်။ဒီလတွေအတွင်းမှာကိုကျော်ခပြောခဲ့သလိုပဲဒေချောင်းကတိုက်ခိုက်မှုတွေပို့များလာတာကိုတွေ့ရတယ်။တိုက်ခိုက်တဲ့အခါမှာ EEO လို့ခေါ်တဲ့တိုင်းသားအဖွဲ့တိုင်းသားလက်ခံအဖွဲ့ကိုတိုက်ခိုက်တာမဟုတ်တော့ဘဲနဲ့ဒီ PDF အဖွဲ့တွေပြီးတော့ကြေးရွာတွေကိုတိုက်ခိုက်တာတွေကျွန်တော်တို့တွေ့ခဲ့ရတယ်။မကွေးတိုင်းကံကောမြို့နယ်မှာရှိတဲ့နန်းခါနဲ့မွေလေရွာတို့ဟုတ်လား။ပြီးတော့စကိုင်းတိုင်းမှာရှိတဲ့ရွာတွေအဲ့ရွာတို့တိုက်ခိုက်တဲ့အခါမှာစစ်တပ်ကနေပြီးတော့သူ့ရဲ့ helicopter စစ်တပ်နဲ့တက်ထားတဲ့ helicopter တွေကိုတုံးပြီးတော့တိုက်ခိုက်တာကိုကျွန်တော်တွေ့ရတယ်ပေါ့နော်။အဲ့တော့တချို့နေရာတွေမှာဆိုရင်လည်းဒေသခံတွေအများကြီးရွာသားတွေ PDF မှုပန်းရွာသားတွေ19 20လို့တည်ခဲ့တာရှိတယ်ဒေသခံမှာတောင်းနဲ့ချီပြီးထွက်ပြေးခဲ့ရတယ်ကျွန်တော်တွေ့ခဲ့ရတယ်ဒါတွေကိုပြန်ကြည့်မယ်ဆိုရင်ခုနပြောတဲ့မေခုနမေးတယ်မေခုဖြစ်တယ်ဘာကြောင့်ကြီးတက်ကိုအတုံးနေပြီးလေးတက်ကိုတုံးနေပေါ့နော်ဆိုတော့ infantry လို့ခေါ်တဲ့စစ်တပ်ကို infantry လို့ခေါ်တဲ့ကြီးတက်ကိုမတုံးနိုင်တော့ဘူးလားသူ့ရဲ့စွမ်းရည်ကျနေပြီလားပေါ့နော်1980 90မှာကျွန်တော်တို့တွေ့ကြုံခဲ့ဘူးတဲ့ကျွန်တော်တို့လေ့လာခဲ့ဘူးတဲ့မြန်မာတပ်မတော်ကဒီနေ့စစ်ကောင်စီကနေပြီးတော့တုံးဆွဲနေတဲ့စစ်ကောင်စီကခိုင်းနေတဲ့မြန်မာကြီးတက်နဲ့မတူတော့ဘူးလားပေါ့ဒါနဲ့ပတ်သက်ပြီးတော့ဝေဖန်တုံးသက်မှုတွေအများကြီးရှိနေတာတွေ့ရတယ်ပေါ့နော်အရင်တော့တိုက်ခဲ့တဲ့မြန်မာတက်မှာတော့မဟုတ်တော့ဘူးဆိုတော့လေ EAO အဖွဲ့တရားနေတုံးသက်နေတာကျွန်တော်တို့တွေ့ရတယ်ဒုတိယချက်ကပို့ပြီးရေးကြည့်ရတယ်ဘာလဲဆိုတော့မြန်မာတက်မတော်ကဒီနေ့ဒီချိန်ကာလမှာလူထောက်ကောင်မှုမရှိတော့ဘူးဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့ပြည်သူလူထုကတို့ဒင်းလည်းမပေးတော့ဘူးရိတ်ကထမင်းလည်းမပေးတော့ဘူးမြန်မာစစ်တပ်လာပြီဆိုရင်ကြိုပြီးတရင်ပေးမှာကတော့ပြည်သူတွေကနေပြီး PDF ကိုပေးမယ် PDF ပျောက်ကြားတက်ဖွဲ့တဲ့ဆောင်ရှားလို့ရမယ်ဒါမှမဟုတ်ရင်ချုံကိုဝိတိုက်လို့ရမယ်ဒါမှမဟုတ်ရင်လည်းမိုင်းဆွဲလို့ရမယ်ဆိုတဲ့အဆင့်ကိုကျွန်တော်ရောက်သွားတာဖြစ်တယ်အတူချုံမယ်ဆိုရင်တော့လေတပ်ကိုအတုံးချရတဲ့ကိစ္စကြီးတက်စွမ်းအားကျသွားတဲ့ခါမှာလေတပ်ကိုတုံးရတယ်လို့အများစုကသုံးသပ်ကြတာပေါ့လေချိန်ထဲမှာပဲသူ့ရဲ့မဟာဗျူဟာသူ့ရဲ့ဗျူဟာအရဆိုရင်လည်းကြီးတက်ကိုအတုံးနေပြီးတော့ရိတ်ခါထောက်ပို့တာတွေလူတွေပို့လာတယ်ရှေ့ရန်စခန်းမှာသွားပြီးတော့ချိန်မိုးရင်းလုပ်တဲ့ခါတွေမှာအချိန်ပိုင်းအရဒီလေတပ်ကိုတုံးပြီးတော့သူကချိန်မိုးနေတာကိုလည်းကျွန်တော်တွေ့ရလို့သုံးသပ်လို့ရပါတယ်။ဟိုကကွန်စော်ပြောသလိုမျိုးပေါ့လေဒီမြေပြင်မှာကပြည်သူတရက်လုံးကသူတို့စန့်ကျင်ကန့်ကွက်နေတာဖြစ်တဲ့အတွက်ကြောင့်ဒီပြည်သူကြားမှာသွားနေရတာကိုကစစ်တပ်အတွက်ကြောမလုံတဲ့အခြေအနေမျိုးဖြစ်နေတာပေါ့။ဒါကြောင့်မြေပြင်တိုက်ပွဲတွေမှာဆိုလို့ရှိရင်လည်းဟာအခုလက်ရှိဖြစ်နေတဲ့တိုက်ပွဲတွေကိုကြည့်လိုက်လို့ရှိရင်လားချင်းပြည်နယ်မှာပဲဖြစ်ဖြစ်ကချင်းပြည်နယ်မှာပဲဖြစ်ဖြစ်ကရင်ပြည်နယ်ကယားပြည်နယ်လားအဲ့နေရာတွေမှာပဲဖြစ်ဖြစ်အခုဆိုလို့ရှိရင်စစ်တပ်ကဟိုဒီခြေလင်တပ်တွေဒီတဖုတ်ဖုတ်ကျွေနေတာတွေကိုတွေ့ရတယ်ဗောလေဆိုတော့မိုင်းဆွဲတိုက်တာပဲဖြစ်ဖြစ်လားထိတွေ့တိုက်ပွဲတွေဒီပျောက်ကြားခြုံကိုတိုက်ခိုက်မှုတွေပဲဖြစ်ဖြစ်အကုန်လုံးမှာသူတို့ကကြနေတဲ့အခါကျတော့ဒီလမ်းကြောင်းကသူတို့အတွက်အရန်ကြီးကိုခက်ခဲလာတဲ့အခြေအနေဖြစ်တယ်အဓိကတော့လူထုထောက်ခံမှုမရှိတော့တာဗောလူတို့ကသူတို့မကြိုက်တဲ့အခါကျတော့လူတို့ရဲ့မျက်လုံးအောက်မှာသူတို့ကကြောမလုံရတဲ့အခြေအနေမျိုးတွေနဲ့ရင်ဆိုင်နေရတာပေါ့လေနောက်တစ်ခုကတော့အခုလိုမျိုးပေါ့လေဒီလေကြောင်းတိုက်ခိုက်မှုတွေဖြစ်လာပြီဆိုလို့ရှိရင်ဒီဆိုးကျိုးတွေဒီဘေးထွက်ဆိုးကျိုးတွေအများကြီးရှိလာမှာပေါ့ပြီးတော့သူတို့ကဟိုဥတီပြောခဲ့တာကတော့သူတို့ပုံကန်တဲ့သူတွေကိုတိုက်တယ်လို့ပြောတယ်ဒါပေမဲ့ဒီရဲ့ဆိုးကျိုးတွေဘယ်လောက်ထိရှိနိုင်လဲဒါနဲ့ပတ်သက်ပြီးလဲဆွေးနွေးပါအောင်ဆိုးကျိုးတွေပြောမယ်ဆိုရင်ကျွန်တော်တို့ပြောရမယ်ဆိုတော့အသက်အိုးရင်စီစဉ်နေအသက်အိုးရင်စီစဉ်နေဆုံးရှုံးရတယ်ပြီးတော့ဒီအခုဆိုရင်သကိုင်းဘက်တို့မကွေးဘက်တို့မှာဆိုရင်လူပေါင်းเนาะရွာသူရွာသားပေါင်းရွာသူရွာသားတွေတောင်းနဲ့ချီပြီးတော့ထွက်ပြေးခိုလုံခဲ့ကြတာကိုကျွန်တော်တွေ့ရတယ်ဒီပြည်ပကဘလို့အဆုံးသတ်မယ်ဆိုတော့ကျွန်တော်တို့မသိနိုင်ဘူးပေါ့เนาะလူတို့ရဲ့အသက်အိုးရင်စီစဉ်ကျွမ်းနာတလေးဆန်နေပေါ့အဲဆုံးရှုံးရတာရှိတယ်လူတို့ကိုတိုက်ခိုက်တဲ့အခါမှာလည်းသူ PDF ကိုတိုက်ခိုက်တယ်ဆိုတော့လေ PDF ဒီပျောက်ကြားစနစ်ကိုဆင်နွှဲနေတဲ့အကြောင်းသူ့ရဲ့စီးရင်မဟာဗျူဟာကသူခေလုံးရမယ့်နေရာသူပုံအောင်ရမယ့်နေရာကိုသူကတည်ပြီးသားဖြစ်တယ်လို့ကျွန်တော်တွက်ဆလို့ရတယ်ပေါ့နော်ဒါပေမဲ့တကယ်တကယ်ကြတော့သူတို့ကဒီ PDF ရှိမယ်ဆိုတဲ့နေရာ PDF ကိုထောက်ခံနေတယ်ဆိုတဲ့ရွာတွေကိုသူတို့ကအဓိကတာပြစ်မှတ်ထားတိုက်ခိုက်တဲ့အတွက်ကြောင့်သူတို့မြေပြင်ရဆိုရင်လည်းသူတို့အမြောက်ကြီးတွေအဝေးပြစ်လက်နက်တွေကိုသူတို့တုံးတယ်လို့ဝင်ရဆိုရင်လည်းသူတို့ drone တွေနဲ့ထောင်လန်းမှုတွေလုပ်တယ်ပြီးတဲ့အခါမှာလေတပ်ကနေပြီးတော့ရဟန်းရင်တို့ပြီးတော့ဂျက်လီမြန်တို့လွတ်ပြီးတော့တိုက်ခိုက်မှုတွေလုပ်တယ်ပေါ့နော်ဒါပေမဲ့တိုက်ခိုက်မှုတွေတိုက်ခိုက်မှုတွေလုပ်တဲ့အခါမှာသူတို့က PDF ဆိုတဲ့အဖွဲ့ကိုတိုက်ခိုက်တာမဟုတ်တော့ဘဲနဲ့ PDF တွေကျင်လည်ကျဆားတယ်ဆိုတဲ့ရွာတွေကိုဒီကထားတိုက်ခိုက်တာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒါကြောင့်လည်းအပြစ်မဲ့တဲ့ပြည်သူပြည်သားတွေအတုံယုံတည်ကြတာထွက်ပြေးတင်းရှောင်ရတာကိုကျွန်တော်တွေ့ရဖြစ်တယ်ပေါ့နော်ဒါနိုင်ငံတကာကျင့်ထုံးနေပြတ်ထန်းချက်တရားဆိုရင်စစ်ရဆုံးမြောက်တယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့။ဟုတ်ကဲ့အခုဆိုလို့ရှိရင်လားဒီ
di tai pwe ri ya tai yin da le na kain ni ye thain chauk ne mi ri ma so yin le la tai yin da le na kain ni ya chu tin pin sin mu ri di sit pwe twet chu tin pin sin mu ri lout tha ra in a ri to la ra de la da ri ya thru ya sin nin phit tha de di mi pyan ma so lo shin le ala du be bo ni di lo chu tin pin sin mu ri ne di pdf di ya pu pi lo a kaung la u be shi de လက်ရှိအခြေအနေကိုကြည့်မယ်ဆိုလို့ရှိရင်မြေပြတ်မှာပဲဖြစ်ဖြစ်လားဒီတိုင်းသားဒေသတွေမှာပဲဖြစ်ဖြစ်ကြည့်လိုက်လို့ရှိရင်ဒီမြေပြင်တိုက်ပွဲတွေမှာဒီအာဏာသိမ်းစစ်တပ်ကဒီတဖုတ်ဖုတ်တည်နေကြတာတွေကိုကျွန်တော်တို့တွေ့မြင်ဖြစ်ပါတယ်ဒီလိုအခြေအနေမျိုးမှာတောင်မှစစ်တပ်ကဒီလေရင်တုံးနေတယ်ဆိုလို့ရှိရင်နောက်ပိုင်းမှာပို့ပြီးတော့အင်အားတွေကြီးလာပြီးတော့အားကောင်းလာမဲ့ PDF တွေလားတိုင်းသားလက်နက်ကိုင်တွေရဲ့ဒေသတွေမှာဒီတိုက်လင်းနေဘုံကျဲလင်းနေလားအမြောက်ကြီးတွေတုံးလာတဲ့အခြေအနေကပိုးပြီးတော့ဆိုးွားလာနိုင်သလားဘလို့တုံးတက်မိလဲဒါနဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ကျွန်တော်မြင်တာကတော့ EAO တွေကတော့နှစ်ပေါင်းများစွာဒီစစ်တပ်နဲ့တိုက်ခတ်ခဲ့တာဖြစ်တဲ့အတွက်ကြောင့်သူတို့မှာအတွေ့အကြုံလည်းပုံများတယ်ပြင်ဆင်မှုလည်းအများကြီးရှိတယ်ပေါ့နော်ဒါပေမဲ့ PDF တွေကတော့အခုလာပိုင်းမှရှိသေးတယ်ဒါပေမဲ့သူတို့ကိုလည်းကျွန်တော်တို့ short တက်လို့မရဘူးပေါ့သူတို့လည်းဒီ EAO နဲ့ဆက်သွယ်မှုတွေပူးပေါင်းဆောင်ရွက်မှုတွေရှိတဲ့အခါကျတော့အခုကျွန်တော်တို့မြင်ခဲ့တဲ့လုံခဲ့တဲ့၄၅၆လမှာလေ PDF ရဲ့တိုက်နိုင်တဲ့စွမ်းအားပြီးတော့ပြည်တဲ့နိုင်တဲ့စွမ်းအားသူတို့ရဲ့လူထုထောက်ခံမှုဒါတွေကိုကြည့်မယ်ဆိုရင်ပြီးတော့စစ်တပ်ကကြီးတဲ့စွမ်းရည်ကြဆင်းနေတာကိုကြည့်မယ်ဆိုရင်သူတို့ကျွန်တော်ထင်တယ်ခုနလက်နက်ကြီးနဲ့ပစ်တာတွေပြီးတော့လက်နက်ကြီးနဲ့ပစ်တာတွေပြီးတော့လေတပ်ကိုတုံးတာတွေဒါအပြင်စစ်တပ်ကမွေးထားတဲ့မလေးရှားတွေစစ်တပ်ကမွေးထားတဲ့ပြူစောထိလူဟာမျိုးတွေကိုတုံးပြီးတော့ကြွားရိုးရဲဆက်ဆက်တိုက်ခိုက်ဖြိုခွင်းတာတွေဖြက်စီးတာတွေပို့ပြီးလုံလောက်နိုင်တယ်လို့ကျွန်တော်တုံ့ပြန်လို့ရတာပေါ့နော်ဆိုတော့မြန်မာစစ်တပ်ကိုကြည့်မယ်ဆိုရင်တော့တကယ်တော့မြန်မာစစ်တပ်က conflict လို့ခေါ်တဲ့ပြည်ပကနဲ့ division လို့ခေါ်တဲ့ဖြိုခွဲရေးကိုပဲသူကအဓိကလုံငန်းနှစ်ပေါင်း3 4 50မှာသူကဒါကိုပဲလုပ်ခဲ့တာဖြစ်တယ်မြန်မာစစ်တပ်ကညီညွတ်ရေးကိုတိစောက်ခဲ့တဲ့စစ်တပ်တစ်ခုမဟုတ်ဘူးလို့ကျွန်တော်တို့အဲ့လိုပဲတုံ့ပြန်လို့ရပါတယ်ညီညွတ်ရေးကိုတိစောက်နိုင်ခဲ့တဲ့အဖွဲ့အစည်းတစ်ခုမဟုတ်ဘူးမြန်မာစစ်တပ်ကကောင်းဆောင်နေတဲ့သူတို့ရဲ့အကျိုးစီးပွားနဲ့သူတို့ရဲ့နိုင်ငံရေးနဲ့သူတို့ရဲ့စီးပွားရေးကိုပဲချုပ်ကန့်ထားပြီးအာဏာကိုဆက်ယူဖို့ကြိုးစားနေတဲ့အဖွဲ့အစည်းတစ်ခုပဲဖြစ်တယ်ပေါ့။ဘုံကျဲတိုက်ခိုက်တာတွေလှုပ်လာတာဆိုတော့ဒီအာဏာသိမ်းပြီးနောက်ပိုင်းရဲ့အခြေအနေကဟိုးအရင်တော့အခြေအနေထက်ပိုပြီးတော့များလာတယ်ပေါ့လေ။လင်းသုံးဆွဲတိုက်ခိုက်မှုတွေကပိုပြီးတော့များလာတယ်။ဒါဘာကြောင့်ဒီလိုအခြေအနေတွေဖြစ်လာသလဲဆိုတာနဲ့ပတ်သက်ပြီးတော့အရင်ဆုံးဆွေးနွေးပြပါဦး။ဒီလတွေအတွင်းမှာကိုကျော်ခပြောခဲ့သလိုပဲဒေချောင်းကတိုက်ခိုက်မှုတွေပိုများလာတာကိုတွေ့ရတယ်။တိုက်ခိုက်တဲ့အခါမှာလည်း EAO လို့ခေါ်တဲ့တိုင်းသားလက်ကန်အဖွဲ့ကိုတိုက်ခတ်တာမဟုတ်တော့ဘဲနဲ့ဒီ PDF အဖွဲ့တွေပြီးတော့ကြီးရွာတွေကိုတိုက်ခိုက်တာတွေကျွန်တော်တို့တွေ့ကြရတယ်။မကွေးတိုင်းကံကောမြို့နယ်မှာရှိတဲ့နန်းခါနဲ့မှုလဲရွာတို့ဟုတ်လား။ပြီးတော့စကိုင်းတိုင်းမှာရှိတဲ့ရွာတွေအဲ့ရွာတွေတိုက်ခိုက်တဲ့အခါမှာစစ်တပ်ကနေပြီးတော့သူရဲ့helicopter စစ်တပ်နဲ့တက်ထားတဲ့ helicopter ဒီတော့ပြီးတော့တိုက်ခိုက်တာကိုကျွန်တော်တွေ့ရတယ်ပေါ့နော်အဲ့တော့တချို့နေရာတွေမှာဆိုရင်လည်းဒေသခံတွေအများကြီးရွာသားတွေ PDF မှုပန်းတဲ့ရွာသားတွေ19-20လို့တည်ခဲ့တာရှိတယ်ဒေသခံမှာတောင်းတဲ့ချီပြီးထွက်ပြေးခဲ့ရတယ်ကျွန်တော်တွေ့ပြရတယ်ဒါတွေကိုပြန်ကြည့်မယ်ဆိုရင်ခုနပြောတဲ့မေကုန်းဖြစ်တယ်ဘာကြောင့်ကြီးတက်ကိုအတုံးနေပြီးလေတက်ကိုတုံးနေပေါ့နော်ဆိုတော့ infantry လို့ခေါ်တဲ့စစ်တပ်ကို infantry လို့ခေါ်တဲ့ကြီးတက်ကိုမတုံးနိုင်တော့ဘူးလားသူရဲ့စွမ်းရည်ကျနေပြီလားပေါ့နော်1980-90မှာကျွန်တော်တို့တွေ့ကြုံခဲ့ဘူးတဲ့ကျွန်တော်တို့လေ့လာခဲ့ဘူးတဲ့မြန်မာတပ်မတော်ကဒီနေ့စစ်ကောင်စီကနေပြီးတော့တုံးဆွဲနေတဲ့စစ်ကောင်စီကခိုင်းနေတဲ့မြန်မာကြီးတက်နဲ့မတူတော့ဘူးလားပေါ့ဒါနဲ့ပတ်သက်ပြီးတော့ဝေဖန်တုံ့တက်မှုတွေအများကြီးရှိနေတာတွေ့ရတယ်ပေါ့နော်အရင်တော့တိုက်ခဲ့တဲ့မြန်မာတပ်မတော်မဟုတ်တော့ဘူးဆိုတော့လေ EAO အဖွဲ့တွေကနေတုံ့တက်နေတာကျွန်တော်တို့တွေ့ရတယ်ဒုတိယအချက်ကပို့ပြီးအရေးကြီးတဲ့အချက်ပဲဘာလဲဆိုတော့မြန်မာတပ်မတော်ကဒီနေ့ဒီချိန်ကာလမှာလူထောက်ခံမှုမရှိတော့ဘူးဆိုတော့ကျွန်တော်တွေ့ရတယ်အဲ့တော့ပြည်သူလူထုကသူတို့ဒင်းလည်းမပေးတော့ဘူးရိတ်ကထမင်းလည်းမပေးတော့အမြမစစ်တက်လာပြီဆိုရင်ကြိုပြီးတရင်ပေးမှာကတော့ပြည်သူတွေကနေပြီး PDF ကိုပေးမယ်အဲ PDF ပျောက်ချတက်ဖွဲ့တဲ့ရှောင်းချလို့ရမယ်ဒါမှမဟုတ်ရင်လည်းချုံကိုဝိတိုက်လို့ရမယ်ဒါမှမဟုတ်ရင်လည်းမိုင်းဆွဲလို့ရမယ်ဆိုတော့အဆင့်ကိုကျွန်တော်ရောက်သွားတာဖြစ်တယ်အတူချုံမယ်ဆိုရင်တော့လေတက်ကိုအတုံးချရတဲ့ကိစ္စကြီးတက်စွမ်းအားကျသွားတဲ့အခါမှာလေတက်ကိုတုံးရတယ်လို့အများစုကတုံးတက်ကြတာပေါ့လေအချိန်ထဲမှာပဲသူ့ရဲ့မဟာဗျူဟာသူ့ရဲ့ဗျူဟာအရဆိုရင်လည်းကြီးတက်ကိုအတုံးနေပြီးတော့ရိတ်ခါထောက်ပို့တာတွေလူတွေပို့တာတွေရှင်းရန်စခန်းမှာသွားပြီးတော့ချိန်မိုးရင်းလုပ်တဲ့ခါတွေမှာအချိန်ပိုင်းရဒီလေတက်ကိုတုံးပြီးတော့သူကချိန်မိုးနေတာကိုလည်းကျွန်တော်တွေ့ရလို့သုံးသပ်လို့ရပါတယ်။ဟုတ်ကဲ့ကိုအောင်စောပြောသလိုမျိုးပေါ့လေဒီမြေပြင်မှာကပြည်သူတရက်လုံးကသူတို့ဆန့်ကျင်ကန့်ကွက်နေတာဖြစ်တဲ့အတွက်ကြောင့်ဒီပြည်သူကြားမှာသွားနေရတာကိုကစစ်တပ်အတွက်ကြောမလုံနဲ့
ချင်းနေမျိုးဖြစ်နေတာပေါ့ဒါကြောင့်မြေပြင်တိုက်ပွဲတွေမှာဆိုလို့ရှိရင်လည်းဟလာခုလက်ရှိဖြစ်နေတဲ့တိုက်ပွဲတွေကြီးကြီးလိုက်လို့ရှိရင်ဟလာချင်းပြည်နယ်မှာပဲဖြစ်ဖြစ်ကချင်းပြည်နယ်မှာပဲဖြစ်ဖြစ်ကရင်ပြည်နယ်ကယားပြည်နယ်ဟလာအဲ့နေရာတွေမှာပဲဖြစ်ဖြစ်အခုဆိုလို့ရှိရင်စစ်တပ်ကဟိုဒီခြေလင်တက်တွေဒီတဖုတ်ဖုတ်ကျွေနေတာတွေဟိုတွေ့ရတယ်ပေါ့လေဆိုတော့မိုင်းဆွဲတိုက်တာပဲဖြစ်ဖြစ်ဟလာထိတွေ့တိုက်ပွဲတွေဒီပျောက်ကြားခြုံကိုတိုက်ခိုက်မှုတွေပဲဖြစ်ဖြစ်အကုန်လုံးမှာသူတို့ကကြာနေတဲ့အခါကျတော့ဒီလမ်းကြောင်းကသူတို့အတွက်အရန်ကြီးကိုခက်ခဲလာတဲ့အခြေအနေဖြစ်တဲ့အဓိကတော့လူထုထောက်ခံမှုမရှိတော့တာပေါ့လူထုကသူတို့မကြိုက်တဲ့အခါကျတော့လူထုတွေရဲ့မျက်လုံးအောက်မှာသူတို့ကကြောမလွန်ရတဲ့အခြေအနေမျိုးတွေနဲ့ရင်ဆိုင်နေရတာပေါ့လေနောက်တစ်ခုကတော့အခုလိုမျိုးပေါ့လေဒီလေကြောင်းတိုက်ခိုက်မှုတွေဖြစ်လာပြီဆိုလို့ရှိရင်ဒီဆိုးကျိုးတွေဒီဗီထွက်ဆိုးကျိုးတွေအများကြီးရှိလာမှာပေါ့ပြီးတော့သူတို့ကဟိုဥတီပြောခဲ့တာကတော့သူတို့ပုံကန်တဲ့သူတွေကိုတိုက်တယ်လို့ပြောတယ်ဒါပေမဲ့ဒီရဲ့ဆိုးကျိုးတွေဘလောက်ထိရှိနိုင်လဲဒါနဲ့ပတ်သက်ပြီးလဲဆွေးနွေးပါအောင်ဆိုးကျိုးတွေပြောမယ်ဆိုရင်ကျွန်တော်တို့ပြောရမယ်ဆိုရင်အသက်အိုးရင်စီစဉ်နေအသက်အိုးရင်စီစဉ်နေဆုံးရှုံးရတယ်ပြီးတော့ဒီအခုဆိုရင်သခိုင်းဘက်တို့မကွေးဘက်တို့မှာဆိုရင်လူပေါင်းเนาะရွာသူရွာသားပေါင်းရွာသူရွာသားတွေတောင်းနေချီပြီးတော့ထွက်ပြေးခိုလုံခဲ့ကြတာကိုကျွန်တော်တွေ့ရတယ်ဒီပြိပက္ခကဘလို့အဆုံးတတ်မယ်ဆိုတော့ကျွန်တော်တို့မသိနိုင်ဘူးပေါ့เนาะဒူဒူရဲ့အသက်အိုးရင်စီစဉ်ကျွမ်းတလေးဆန်နေပေါ့အဲ့ဒါဆုံးရှုံးရတာရှိတယ်ဒူဒူကိုတိုက်ခိုက်တဲ့အခါမှာလည်းသူ PDF ကိုတိုက်ခတ်တယ်ဆိုတော့လေ PDF ဒီပျောက်ကြားစနစ်ကိုဆင်နွှဲနေတဲ့ကြောင့်သူ့ရဲ့စီးရင်မဟာဗျူဟာကသူခလုံးရမယ့်နေရာသူပုံအောင်ရမယ့်နေရာကိုသူကတီးပိသားဖြစ်တယ်လို့ကျွန်တော်တွက်ဆလို့ရတယ်ပေါ့နော်ဒါပေမဲ့တကယ်တကယ်ကြတော့သူတို့ကဒီ PDF ရှိမယ်ဆိုတဲ့နေရာ PDF ကိုထောက်ခံနေတယ်ဆိုတဲ့ရွာတွေကိုသူတို့ကအဓိကအပြစ်မှတ်ထားတိုက်ခိုက်တဲ့အတွက်ကြောင့်သူတို့မြေပြင်ဆိုရင်လည်းသူတို့အမြောက်ကြီးတွေအဝေးပြက်လက်နက်တွေကိုသူတို့တုံးတယ်လို့ဝင်ရဆိုရင်လည်းသူတို့ drone နဲ့ထောင်လန်းမှုတွေလုပ်တယ်ပြီးတဲ့အခါမှာလေးဆက်ကနေပြီးတော့ရဟယင်တို့ရဟယင်တို့ပြီးတော့ jet လေးမြန်တို့လွတ်ပြီးတော့တိုက်ခိုက်မှုတွေလုပ်တယ်ပေါ့နော်ဒါပေမဲ့တိုက်ခိုက်မှုတွေလုပ်တဲ့အခါမှာသူတို့က PDF ဆိုတဲ့အဖွဲကိုတိုက်ခိုက်တာမဟုတ်တော့မှနဲ့ PDF တွေကျင်းလဲကျဆားတယ်ဆိုတဲ့ရွာတွေကိုဒီကထားတိုက်ခိုက်တာကိုကျွန်တော်တို့တွေ့ရတယ်ပေါ့ဒါကြောင့်လည်းအပြစ်မဲ့တဲ့ပြည်သူပြည်သားတွေအတုံယုံတည်ကြတာထွက်ပြေးတင်းရှောင်ရတာကိုကျွန်တော်တွေ့ရဖြစ်တယ်ပေါ့နော်ဒါနိုင်ငံတကာကျင့်သုံးနေပြတ်ထန်းချက်တရားဆိုရင်စစ်ရဆုံးမြောက်တယ်လို့ကျွန်တော်ပြောလို့ရတာပေါ့ဟုတ်ကဲ့အခုဆိုလို့ရှိရင်ဟလာဒီတိုက်ပွဲတွေကတိုင်းရင်းသားလက်နက်ကိုင်နေရဲ့ထိန်းချုပ်နယ်မြေတွေမှာဆိုရင်လည်းဟလာတိုင်းရင်းသားလက်နက်ကိုင်နေကကြိုတင်ပြင်ဆင်မှုတွေဒီစစ်ပွဲအတွက်ကြိုတင်ပြင်ဆင်မှုတွေလုပ်ထားတာအင်အားတွေတိုးလာတာတွေဟလာဒါတွေကသူတို့ကအစင်းသင်းဖြစ်ထားတယ်ဒီမြေပြန့်မှာဆိုလို့ရှိရင်လည်းအလားတူပဲပေါ့လေဒီလိုကြိုတင်ပြင်ဆင်မှုတွေနဲ့ဒီ PDF တွေကပို့ပြီးတော့အားကောင်းလာဖို့ပဲရှိတယ်လက်ရှိအခြေအနေကိုကြည့်မယ်ဆိုလို့ရှိရင်မြေပြန့်မှာပဲဖြစ်ဖြစ်ဟလာဒီတိုင်းရင်းသားဒေသတွေမှာပဲဖြစ်ဖြစ်ကြည့်လိုက်လို့ရှိရင်ဒီမြေပြင်တိုက်ပွဲတွေမှာဒီအာဏာသိမ်းစစ်တပ်ကဒီတဖုတ်ဖုတ်တည်နေကြတာတွေကိုကျွန်တော်တို့တွေ့မြင်ရဖြစ်ပါတယ်ဒီလိုအခြေအနေမျိုးမှာတောင်မှစစ်တပ်ကဒီလေရင်တုံးနေတယ်ဆိုလို့ရှိရင်နောက်ပိုင်းမှာပို့ပြီးတော့အင်အားတွေကြီးလာပြီးတော့အားကောင်းလာမဲ့ PDF တွေလာတိုင်းသားလက်နက်ကိုင်တွေဒေသတွေမှာဒီတိုက်လီနေဘုံကျဲလီနေလားအမြောက်ကြီးတွေတုံးလာတဲ့အခြေအနေကပို့ပြီးတော့ဆိုးွားလာနိုင်သလားဘလို့တုံးတက်မိလဲဒါနဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ကျွန်တော်မြင်လာတော့ EAO တွေကတော့နှစ်ပေါင်းများစွာဒီစစ်တပ်နဲ့တိုက်ခိုက်ခဲ့တာဖြစ်တဲ့အတွက်ကြောင့်သူတို့မှာအတွေ့အကြုံနဲ့ပုံများတယ်ပြင်ဆင်မှုလည်းအများကြီးရှိတယ်ပေါ့နော်ဒါပေမဲ့ PDF တွေကတော့အခုလာပိုင်းမှရှိသေးတယ်ဒါပေမဲ့သူတို့ကိုလည်းကျွန်တော်တို့ short တော့လို့မရဘူးပေါ့သူတို့လည်းဒီ EAO နဲ့ဆက်သွယ်